Sabe auto boleh nak dibuat. Biar aku si lah boleh. Boleh mesti ada lu. Mana biar tahu jenuh boleh sih. Walap itu awi, no? Walap. Boleh di boleh ka? Cek, sudah balik. Cek yang banyak mili. Di boleh. Adi dah makau ya. Ini macam ni kan? Ini macam mana? Ujang, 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 ujang. Adik kau beli apa? Ada ujang mai ba. Lau wa ma. Lau wa ma. Ni apa? Jauh ni apa? Jauh ni apa? Ni apa? Di kau apa? Ada. Wang O tu ayah no? Wang O. Wang O macam tu ayah no? Macam siapa cuma Thai mah? Wang O ni yang ada sahaja. Wang O lah. Wang O lah. Ati pernah ni kau boleh jenar ya. Wah, apa benda? Jauh ya, tuan ya, tuan nak licin ni bah. Oh, apa? Madu, wah, apa? Wah, apa? Wah, apa? Cuma. Kau dah cakap kan? Lepas ni. เสียเจ้าเลยนะที่มาดูในตรงนี้เนี่ยสาวอุ้ยเสียเจ้าอยู่ไอ้ประมาณเสียคนรู้เสียเจ้าเลยอุ้ยวันมาวันขึ้นได้ไหมเนาะเวลาอีเอาคนรู้เว้ยนะไปเอาดูเว้ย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 เอาดูเว
လဲနမပါဟမ်ဒီဘက်ပေးရမှာတယ်နှစ်ပွဲလုံးယူမှာတပွဲတည်းခေါ့ကျိုးငါတို့ပေးတယ်သူ့ဝဲပါဗျာဒီအောက်ကယူကမင်းယူနာခေါင်းနှစ်ပွဲလုံးပေးတယ်ဒီမေဘယ်နာမတော်ဖောက်ခေါ်ရဲ့ဒီမှာအဲ့ဘယ်လုံးတင်တာလဲကျမမေးပေးပါအဲ့ကျမလုံးတယ်ရှစ်လုံးအရှစ်လုံးပါဟာလေးလာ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 ပြောရတာမင်းသားရောဘုရားအတူပါဟဲ့ဘယ်ရောက်လဲဘာလဲကျွန်တော်ဆက်ဖို့တော့ခံစားရတယ်ဘုရားကျမမော်လမြိုင်သုံးပွဲရှိ12ရက်နေ့တည်းဘုရားဟုတ်ကဲ့ပါဘုရား3-1ဖြစ်သွားတယ်3-1ဖြစ်သွားတယ်နော်ချုပ်ဟေးဘာလို့ကျမဘုရား3-1ဖြစ်သွားတယ်ဗျာနော်3-1ဒီကြရတယ်ဒီကြရတယ်ဒါကဘယ်ရမ်းဟမ်ဘာလဲဒီမှာ14ဖြစ်သွားတယ်နော်14မှာခေါ်ချိုးပေးမယ်နှစ်ပွဲလုံးယူမှာလားเอ้ยอะกู24ล่ะนี่อย่าบอกนะอาทิตย์ด้วยพี่มึงดาอยู่กว่าคงต้องหมดคงต้องเอาไว้มาเออไอ้กูดาอีอยู่เฉยมาแล้วกูเออดาอยู่จะได้ได้บ่ได้แล้วก็ก้อมหมดพี่กูก็ก้อมเส้นๆเอาจะละก้อมกูบาวันโฟร์ก้อมกูต้องกูเชิงไว้มาตะเว้ยเนี่ยไม่อยากกูแค่คงไปได้วันโฟร์วะตะเว้ยอยู่ไปอ่ะโอเคได้เลยซาเบ้หอบไปเนาะ4วันมา4วันมาอยู่รออูแล้ว4วันตัวนะควายลงตัวเลยตะควายก็ไม่ไปไหนแล้วกูแล้วมาแล้วมาพบอ่ะป๊าป๊าเอาเนี่ยยังไม่ได้4วันมา4วันมา4วันมาอาทิตย์ซับไปว่ะเนาะ1.1 โอเคပါရေထည့်11.6ရေထွက်ရေအထေကုလို့ကောင်းလာတာတဲ့ဟိုနေဦးကျမရဲ့နီးပြမှုတွေကြောင့်ပါတယ်ဟုတ်ပါတယ်ဗျာနော် 5.1 ဖြစ်သွားတယ်ဗျာနော်အထေကုလို့ကောင်းလာဦးဝင်းမရဲ့နီးပြမှုတွေကြောင့်ပါတယ်ပြောလေပြောလေ
ပြိတ္တပြန်ပြောလေဟုတ်ကဲ့ကိုဒီယာကိုဒီယာကျွန်တော်ချင်ပါတယ်ကျွန်တော်ကိုနေပါမယ်မကြည့်ဘူးဒါလေးကဒီတိုင်းညကကိုနာကြောထိုင်တယ်ကိုနေပါမယ်ဒီမှာတော့ဟုတ်ပါပြီ။အဲ့ဒါကျွန်တော်အဲ့လိုမြင်လာတာပြောပြော။နမဲကျမ်းလိုက်တိုက်ကြည့်ဘူး။ကျမ်းရောရတဲ့ရှင်တော့ပါဆိုတာသိရမလား။ဟုတ်ပါဘူး။ကျမတို့ကအဲ့လိုပဲကြာ။တိုက်ကြည့်ဘူးဘူးကြီးနဲ့လာပြီ။ဘာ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 ແມ່ກວາດເຊີເອົາໄດ້ຄັນເຊີນະເດແກ່ແກ່ດັນລະອາການໂຕວ່າ28ກິມມາວ່າທີ່ມາດາກວາດທີ່ຄັນເຊີເອົາໄດ້ຄັນເຊີຖ້າແດ່ເດມາແລ້ວດຽວໄປປ່ຽນດີວ່າຄົນໂຕໂຕໄວ້ຢູ່ຖ້າແດ່ອໍແມ່ກັບຊິນຕິນຖ້າວ່າແດ່ກູຍີເນາະທີ່ມາດູແມ່ຄົນເດແກ່ແດ່ກູເດລາຊິວ່າມາຊິວ່າມາຄົນເດບໍ່ຮູ້ອາກູທີ່ມາມັງລາບໍ່ຊິມຍາທີ່ມາ1 10 1 10 ba sa le chain ma yo me yo do ba me ya le di ma ne 900 lao chi ha di ma la a ni na na u ji ma ba ni ja tong ma me ya ja tong ma me ya ja tong ma ko ma sa a di ya tong la le 1 ma 1 ma sa le chain ma 1 ma ni ba ka ma lao 1 ma do ma la le 1 ma do sa we sa le me ya lo na lo me ya sa le out do phao chu de a di ba ka me do la do ခုလို့ပါလေဘွယ်ကျတော့အားဒီဘက်က30ကုန်းလောက်71ဖြစ်သွားပြီကနော်71မဲတယ်ကွာဟိုသူကခုနဖုံးဆက်လိုက်ပါမှာခေါက်ချိုးရှိတယ်ရှိတယ်တောင်းပေးလိုက်တိုင်းပါပဲဗျဟုတ်ပါရဲ့ဆက်ကလက်ကိုလည်းမောင်းတော့ဟိတ်1ဖြစ်သွားပြီကနော်ဖုံးချိန်သွားပြီဗျာနောက်ကတော့အားဒီရဲ့နီးပြရှိပါဦးကျမပါဘုရားနေမင်္ဂလာပါတဲ့အဲ့ဝမ်းမောဝမ်းအိတ်ပါဘုရားသမီးလိုက်ကြာတော့တော့ငါတရားလာလို့ပြောတာပါမောဘမျိုးနဲ့ဒါပဲအိတ်ဝမ်းမောအိတ်ဝမ်းမောဝမ်းမောဒီမောအိတ်ဝမ်းမောဘုန်းကြီးတွေကလည်းမင်္ဂလာပါရှင်အားလုံးပါပဲ။နော်1 8ပါဘာမှမဟုတ်ဘူးဘာမှမဟုတ်ဘူး။အဲဆားရဲ့ချိန်ပါဗျာနော်။စိတ်ကျွေးလိုက်တယ်မင်းငွေရွာတယ်။အဲ့ကောင်မှာမင်းကောင်မှာ1 8ပါဗျာ။ဟုတ်ကဲ့။အဲ့တော့ပြိုက်ချရင်နော်။1180ကီမင်္ဂလာပါ။ဂိုင်မွေးရတဲ့အခွင့်အရေးကတော့ကတော့ကျေ။အခုလည်းသူ့ကောင်မှရမယ်လို့နော်။အဲ့ဝါမှာအတိပတ်ရတယ်ကျွန်တော်။အဲ့ဝါမှာစိတ်ရောကြတယ်ဗျာ။ဟုတ်ကဲ့ဒါလည်းကောင်းပါဘူး။ဟောင်းအိတ်ပါ။ဟောင်းအိတ်ပါ။တလီဟိုဒီကောင်ကဘာလဲ။ဒီမှာဝိုင်းပါ။ဟောင်းအိတ်ပါ။တုံးတယ်လို့။ဟောင်းနေတယ်။ဟောင်းဖြစ်နေလို့ဘာလဲ။ခဏတော့ရွက်လို့။ဟောင်းပြောပြီဗျာ။ဟောင်းအိတ်ဝမ်းပါ။အိတ်ဝမ်းပါ။အိတ်ဝမ်းပါဗျာ။ခဏပဲဟောတယ်လို့ရင်းနေတယ်အေးဝါစာပဲချိန်မမေးအဲ့လိုမှရင်လေးလုံးပြီးရင်မေးဒီနေမင်းလည်းဟောလားစာပဲချိန်မ18ပါဗျ18ပါအားဒီနေ့အနေနဲ့တော့ပတန်းနဲ့ဒီနေ့ကတော့ပြောလိုက်နိုင်တယ်ဟုတ်တယ်ဟုတ်ပါတယ်ကြာပြီနော်အားဒီငါးကြည့်အောင်ခွေးစာပဲငါးကြည့်ခွေးဟာကွာတဲ့ကွာတဲ့ပတန်းစာပဲသူကြီးမလို့ရဲဦးတဲ့အလုံးမဟုတ်လားအဲ့ဒါကိုလည်းရကပြောလို့ရဟာဒီလိုဘယ်လိုတော့ကဲပေါင်းပါလေ28ဖြစ်သွားပြီနော်ပေါင်းသွားတယ်ကဘယ်နာလေးပိုက်ကြည့်ပါပါပေါင်းသွားပါတယ်ရရတက်ရှာတော့ပိုက်လက်ကြည့်ပါပါ28ပါအဲ့ပူပါไอ้ดูซาเวชัยมองเอ๊ะไอ้ดูอ่ะครับซาเวดีก็แล้วนอกไว้จ่ายแล้วผ่องทุ่งได้ด้วยอ่ะครับนี่เนี่ยเนี่ยครับกริบบาดูไอ้บองครับครับมันน่าจะอยู่ครับมาได้อ่ะอะไรอ่ะอะไรอ่ะเดี๋ยวอะไร3ไอ้บอง3ไอ้บองครับครับมันน่าจะမနက်ကြောက်တော့ငါသာပြီးတော့ပေါ့ပါဗျာ3ပါ
ဥပါရရမောင်တို့တို့မလာဘူးရောက်ကွင်းမှာကျွန်တော်လာတယ်လာကုန်တယ်တော့ကန့်ဝင်တယ်ကန့်ဝင်တယ်ကန့်ဝင်တယ်မောင်တို့တို့ကန့်ဝင်နေတာပါဒီကကိုကြီးထံရှိတယ်ပါဒီကကိုကြီးထံကဝယ်ရှိလို့ကန့်ဝင်တူပါ82ပါဗျာနော်82ပါ83ပါဗျာ sorry ပါကျွန်တော်အမှတ်နည်းတယ်ဆိုတော့ကွာ38ပါ38ဆားပဲချိန်ပါ38ပါဗျာဘောင်းမွေတော့လေအေး3ပါဆားပဲချိန်ပါ38ပါအေး38ပါ38ပါโอเคပါအခုပြပြရမယ်เนาะစားပဲချိန်မော3 83ပါပဲနော်ဟာဟာဘာသာပဲကြောက်တော့ဟုတ်ကဲ့ဒီလိုလေဒီတော့ပေါ့ပေါ့ဒီလက်ကြောက်တော့တော်ရည်ကြောက်တယ်အဲ့3ပါအဲ့ချိန်မှာ3တော့ပြောတော့ပါဗျာဟုတ်ကဲ့ဒီလိုနဲ့တင်လိုက်ဟုတ်ကဲ့ကြောက်ပါလားကြောက်ပါဦးမယ်အဲ့ဒါပေါ့ပါတယ်ဟုတ်ကဲ့ကြောက်ပါနေရတယ်ဟုတ်ကဲ့ပြောတာအဲ့ဒါအတိတ်ကိုပြောင်းတယ်သူစိုင်းမပေါ့ဘူးလေနော်ဟုတ်ကဲ့ရေးရမလားလူဘာလို့မွေးနေဘုန်းကြီးရောင်းရတော့ရိုက်တာဘုန်းကြီးကြီးဒါကတိုင်းတင်တယ်4 8ပါ4 8ပါဗျာ4 8ပါဗျာပြည်ရဲ့ဆားလာပြန်လာတာ9000လည်း9000လည်းမရဘူးတော်တော်ဥပမာတောင်းပြန်ပါတော့တောင်းပြန်ပေါ်လာမယ်အထင်မလားအိတ်ဘူပါအိတ်ဘူပါဒီမှာလည်းတော့တိုင်းပဲလားဟုတ်ကဲ့ဒီနေ့ကြီးရတယ်ဟုတ်ကဲ့ပြတ်တယ်ပြတ်တယ်ကလည်းမဆောင်ပါဘူးကလည်းမဆောင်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 ဘူးကလည်းမဆ
ပတ်တန်တော့နော်ကြောင်နေရနော်အဲကြောင်ကြလဲကန့်ဝင်နေပါတယ်ဝင်ကြီးဌာနဘွယ်တော့အေးဖိုးစားပဲချိန်မော်အေးဖိုးပါရဲတော့ပဲတိုင်းပါဘယ်နဲ့ပြောင်းပြန်မယ်မင်းဘယ်လိုကြောက်ပါမင်းဆောက်ဖို့ဟောဘယ်ကနေပြန်ပြန်လေအတက်ကကြီးတယ်လို့ဒါကြီးဆိုပါဗျာ94ပါ94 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 94
โอเคป่ะไปมิงลาป่ะมิงลาลูกมาสิครับใช่มั้ยเนี่ยเอาไปก่อนสวัสดีครับเนี่ยช่องมาเลยครับเนี่ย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 เนี่
ဒီတော့လေအရင်ရတော့ဘိုးနိုင်မှာဘိုးနိုင်ဘိုးနိုင်မှာဘိုးနိုင်မှာဆင်းနေလို့အရင်နေတာပါဘာရင်းအောင်အတန်လေးပဲဟုတ်ကဲ့ပါဗျာကျွန်တော်ပြောလိုက်ပါမယ်ဗျာဟုတ်ကဲ့ပါ118ကနေလာမောက်ကျုံမြေလိုက်ရှိမနေပဲလေဘေးကြီးသွားလုံနေရလားကိုမလေးမဘယ်လိုရမလဲကိုရင်းတော့ကိုရင်းဘွဲကခေါင်းဆုံးပဲကိုရင်းတော့တိုင်းမလုပ်ဘူးလားတဲ့လုံပါပါလို့ဖုန်းနိုင်မှာစားပချင်းမှာဖုန်းနိုင်မှာဖုန်းနိုင်မှာအတိပလာနေငတဲ့ကြောင်းသာခုံတို့ဖွင့်တယ်ပါလားငတဲ့ကြောင်းသာလည်းရောက်နေပြီဒီဘက်ကနောက်ဘက်ကဖြစ်မှာပါမင်္ဂလာပါဗျာဟုတ်ပါတယ်ပညာနဲ့ဆွေဆောင်ရတယ် 1.1k အားလုံးမင်္ဂလာပါ 9 ဖွဲ့ပါ 9 ဖို့ပါဘလော့ကီခွဲရတာညာသားလေးอ่ะဖုန်းနိုင်ပါဖုန်းနိုင်ပါဖုန်းနိုင်ပါတကယ်တကယ်ကြိုက်လို့လိုက်ဖုန်းနိုင်ပါတော့ရပါရနော်တောင်းเสียပွဲရှိပါတယ်ကောနော်ဟာဘယ်လိုလုပ်ကြမှာတမရဒီအတရှိပညာရှိသေးတာအောက်ထူနော်နောက်တစ်ဘက်ကျတော့မကြတော့ပါဘူးလို့ကျွန်တော်ကနောက်ဘက်မှာပါတွေ့ထူပါနော်ဟာအိတ်တော်နီးဘူးဘူးတော်ဘူးတလုံးကွဲသွားသည်ဖုန်းနိုင်မောင်းဖုန်းနိုင်မောင်းဖုန်းနိုင်ပါဗျာနော်အိမ်မှာဘုံမုံရှိပဲကြည့်တယ်အကြည့်တော်စားပဲချိန်မှာ9ဖို့ပါဗျာနော်ကျွန်တော်ဘိုက်မှာတကူတူးပါ9ဖို့ပါအဲ့ဒါနဲ့ပြတာဒီဘုံကလုံးဟုတ်ကဲ့ကျွန်တော်ငွားကြောင်းသားမဟုတ်ပါဘူးဒီကနေ့ရချင်းပေးတယ်ဟာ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 လက်ဖိုးဖြစ်သွားပြီပဲနော်ဘာမှအမှန်ပါဆိုတော့ဖိုးဖြစ်သွားလက်ဖိုးကလောင်းလို့ရတော့နောက်ကိုရောင်းတော့တော့ဘယ်လိုမှအားမရတော့တော့မဖြစ်ပါအဲ့ဒါဘာလို့လဲဖိုးဖိုးကတော့မင်းရတော့ကျန်းနေတယ်ဟာတော့ဘာလဲဘာလဲဘာလဲအဲ့ဒါလည်းသိကြတယ်ပြောတယ်ဟုတ်ပါတယ်အိမ်မတွေ့ဟိုးဟိုးဟိုးရရတာဒီချက်တွေနဲ့ကြံနေတယ်နော်ဟုတ်တယ်ငါဒီချက်တွေနဲ့ကြံနေပါပြီဖိုင်လည်းဖြစ်သွားပြီဖိုင်လက်နော်ဖိုင်လက်ပါအင်ဂျင်နီယာနေဆိုအင်ဂျင်နီယာအင်ဂျင်နီယာဝိုင်းနဲ့ကြုံမှုညို့ညို့ဒီစားပဲချိန်မှာလက်ဖိုက်ပါဗျာညာလေးရက်ကြည့်သွားလို့တယ်စက်ကြည့်သွားလို့လူခွင့်မင်းကြမှာမဟုတ်လားဘယ်လိုလဲတော့တော့ဘောကြာပြည့်နေချိန်ဘောမဆက်ဘူးစားပဲချိန်မှာဖိုက်တက်ပါဗျာဖိုက်ပါဘောပေးရမှာခွန်မိုင်းကပြောင်းတယ်ဘောပေးနေဖိုက်တက်ပါဖိုက်တက်ပါဗျာဖိုက်လက်ပါအော်ဒီရမယ်သူဖိုက်တာမွေးလာတာဟုတ်လားလမ်းပါတော့ဒါမိုက်ပဒံတော့စိတ်ငြိမ်နော်ထွေးတော့စားပဲချိန်မှာ left fight ပါ left fight ပါ left fight ပါဗျာလက်ပါဗျာမလေးဩဗျာ left fight ပါဟီးရိုးဘယ်လိုလုပ်လဲဆောက်လာပြီဆောက်လာပြီဟာ one fight ပါ one fight ပါ fight ပါဗျာဒီဒေးချတော့ဘာသာလေး level fight ပါဗျာနောက်စီးရောက်နေတယ်ဗျာနော် one fight ပါလာပြီကောင်းလာဖို့အာကောင်းပြီဟိုဒီတက်တက်ကိုရအောင်ဖိုက်ဝမ်းစားပစ်ချင်းမောင်းဆက်ဖိုက်ဝမ်းဟုတ်ပါလေတွဲဖိုက်ပါတွဲဖိုက်ပါတွဲဖိုက်ပါဟုတ်ပါလေဆောင်းပြောပါတယ်တဲ့ကိုရသူဟုတ်ကဲ့တွဲလိုက်ပါမယ်ဟုတ်ပါဟုတ်ပါဟုတ်ပါနဲ့တွားရပြန်နော်ဒီဘက်မင်းတော့ပုံထိုးပြပါနော်ဟုတ်ကဲ့ပါဝင်းဝင်းကလာပါဗျာတရင်းကတော့ပါဖိုက်ဟုတ်ပါဖိုက်ဟုတ်ပါဟောကတဲ့မော်ဒီရာလီရဲ့ရှင်းတော့အောင်မင်းမကြည့်လိုက်ပြီလားဟုတ်ကဲ့ပါဗျာဘာဒီမင်းမလဲအဲ့မေးတဲ့ကောင်တွေကလည်းဒီပါတွဲတော့နောင်နဲ့ရပြီလားရနေပြီရှင်းတော့ဟိုမှာဟိုမှာစော်တပွေရပါဘူးမသိလို့တဲ့မေးပြသေးတယ်ကိုလာကုံကတဲ့ခရုသမားဘောစီတာတဲ့ဖွဲတိုင်းကုံနေတော့ဟုတ်ပါရဲ့ဗျာဖ
Bla ko ye. Wai. Khlo tama bai wa de lo mya au ni kwa. Ma au le. Wai 5 pit twar de bi. Ma au ya. Wai 5 ba. Okay ba ko jo di hai. Tan da yi. အနာကျုံးမရှိဘူးလားပြီးဆုံးတော့ပါပြီနော်ပြီးဆုံးပါပြီနော်ဒီကဝယ်ချက်ပြီးတွင်းထားပေးမယ်ဗျာနော်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အားလုံး